ယောက်ျားပေးမနိုင်လားမိမလေးယောက်ျားကြိုက်တဲ့ပစံစီပြန်လေးချက်ထားတယ်အချင်းလေးနဲ့ယောက်ျားသမီးစားရအောင်လားမိမခူးလိုက်မယ်လေဘာပြင်းမစားခဲ့ဘူးနင်းမစားတော့ယောက်ျားကလည်းမိမယောက်ျားနဲ့အတူစားခြင်းလို့မစားဘဲတောင်စောင့်နေတာမင်းဘာလို့ဖြစ်နေရလဲကွာမင်းလည်းအဲ့လိုကြီးနားကြီးနေဟာမလေးပစံရှာဆေးရှော့ရတယ်မျိုးယောက်ျားဒီနေ့ကမိမတို့မင်္ဂလာညပတ်လေတနေ့ပြည့်ဆိုတော့လေမိမတို့ဖျားသွားအောင်လေပြီးတော့တနေ့ဝင်နေနေဆိုယောက်ျားရဲ့အလုပ်ပေးရတယ်လေကြိုက်တယ်လေအော်မအောင်ကွာဘာလို့ဖြစ်လဲဆက်ချင်းရတယ်ယောက်ျားလည်းဒီလုပ်တွေပဲလုပ်နေရပဲမိမကိုချိန်သိမ့်မပေးသလိုပဲဟာငါငွေချားနေရတယ်လကားထိုင်နေအောင်လို့တာမင်းမြင်တဲ့အာယုံတွေနောက်နေကွာဟောတိုက်ရငါမင်းငါမင်းမင်းကမင်းမမငါမမစီလာသေးရေကွာပြီးတော့မင်းကသူ့ဝင်းဆိုင်ကိုရင်းနေတာဖွင့်နေတာကွာအာမင်းကလည်းကွာအိမ်တော်ကြောက်တော့ကြာတယ်အဲ့ဒီယူဆိုင်ကိုဒိုးလို့လာကွာငါငွေချားနေကွာငွေရှိရင်ရအောင်ပြည့်စုံမှုလေကွာအိမ်တော်ရဲ့ကောင်းတဲ့ဖြစ်မဟုတ်ဘူးလားဟောမင်းကဘယ်လိုပဲသွားမလို့ကျွန်မဒီအိမ်မောနေစင်းမလို့လေယောက်ျားမနက်ကလည်းထမင်းကိုတိချာမစားဘူးနော်အလုပ်ထဲရောက်ရင်တော့စားလိုက်အောင်နော်ပြီးတော့လေအလုပ်မှလည်းတိချာကြီးယူဆိုင်နော်ယောက်ျားမစောက်စကားတွေကိုများတာကွာအဲ့မင်းနဲ့ပါဆိုင်တော့ငါမှမပါလို့လို့ငွေရှာရဆိတ်ရှိုးရကြတယ်လောက်ကနောက်ကြမယ်အော်ယောက်ျားပြန်ရောက်ပြီလားပြန်ပါပြီလို့လေကွာအယောက်ျားပေးမနေလားမိမလေးယောက်ျားကြိုက်တဲ့ပစံစီပြန်လေးချက်ထားတယ်အချင်းလေးနဲ့ယောက်ျားထမင်းစားရအောင်လားမိမခူးလိုက်မယ်လေဘာပြင်းမစားခဲ့မင်းနဲ့မစားတော့ယောက်ျားကလည်းမိမယောက်ျားနဲ့အတူစားခြင်းလို့မစားဘဲတောင်စောင့်နေတာဟာမင်းဘာလို့ဖြစ်နေရလဲကွာမင်းလည်းအဲ့လိုကြီးနားကြီးနေငါမလေးပတ်ဆက်ချာဆေးရှော့ရတယ်မျိုးပြီးတော့ရရမင်းရလားသာမရလဲကောအဲ့ဒါနော်ယောက်ျားဒီနေ့ကမိမတို့မင်္ဂလာညပတ်လေတနေ့ပြည့်ဆိုတော့လေမိမတို့ဖျားသွားအောင်လေပြီးတော့တနေ့ဝင်နေနေဆိုယောက်ျားရဲ့အလုပ်ပေးရတယ်လေကြိုက်တယ်လေဟာမအောင်ကွာငါလုပ်ပြီးစားဆက်ချင်ရသေးယောက်ျားလည်းဒီလုပ်တွေပဲလုပ်နေရပဲမိမကိုချိန်သိမ့်မပေးသလိုပဲဟာငါငွေချားနေရတယ်လကားထိုင်နေအောင်လို့တာမင်းမြင်တဲ့အာယုံတွေနောက်နေကွာအော်လို့ကိုရောအော်ကိုရောအော်ဟုတ်ကဲ့ပါဗျာအဲ့ဒါ iPhone ကိုကျွန်တော်ရွှေ့ထားလိုက်မယ်နော်ကိုအော်တွေ့လားကိုကိုလုံးဝစားတာနေဒီမြဲအာရုံလာမတော့နဲ့နော်တိုက်ရောငါမင်းငါမင်းဘူးမနေ့ကမင်းမမငါမမစီလာသေးရေကွာပြီးတော့မင်းကသူ့ဝီးမဆိုင်ဘူးရင်းနေတာဖွင့်နေတာကွာအာမင်းကလည်းကွာအိမ်တော်ကြောက်တော့ကြာတယ်အဲ့ဒီ user မလိုလို့လားကွာငါငွေရှားနေကွာငွေရှိရင်ရအောင်ပြည့်စုံပြီလေကွာအိမ်တော်ရဲ့ account ဖြစ်မဟုတ်ဘူးလားမင်းဟုတ်ပါမလဲကွာမင်းအတွေ့ဒီမှားနေပြီကွာအိမ်တော်ဘကောင်းဆိုတာအဲ့ဒါကိုခေါ်တာမဟုတ်ဘူးငွေရှာရုံနဲ့အင်းအောင်ဘကောင်မဖြစ်နိုင်ဘူးမင်းကလေးတယောက်ကသူ့ဘဝကြီးနဲ့ရင်းပြီးတော့မမမမနဲ့မင်းနောက်ကိုလိုက်လာတယ်ဆိုကြတဲ့ကမင်းကိုချစ်လွန်းလို့ပေါ့ကွာမင်းကသူ့ကိုအချစ်ချင်းမြတ်တာတွေပြက်ကွက်နေမင်းကဘယ်လိုလိုအင်းအောင်ဘကောင်ဖြစ်နိုင်မှာလို့ဂျူးဆိုင်မှုတွေပေးနိုင်မှာမင်းသူ့အရှိရနဲ့မမမမရက်တိပေးနိုင်မှာမင်းကအင်းအောင်ဘကောင်ဖြစ်မှာပေါ့ကွာဒီကွာမင်းပြောပါမယ်ငါတခြားပြန်စဉ်းစားကြည့်မိရောငါငွေသာရှာနေတာကွာသူ့ကိုဂျူးဆိုင်မှုတွေပေးခဲ့ဒီကွာရောအဆူရောငါမင်းမစီငါတော့တောင်းမနိုင်မှာနော်ဟေးဟုတ်ပြီဟောမင်းကမင်းကဘယ်သွားမလို့လဲကျမဒီအိမ်မောနေစင်းမလို့လေဟောမင်းကဘာဖြစ်လို့လဲရှင်ရှင်းပြဆန်ဝယ်ရှင်းရှိုင်ကျမကဂယူးဆိုင်မှုဘယ်တော့မှပေးခဲ့လို့လဲရှင်းလို့မျိုးဂယူးဆိုင်တဲ့ယောက်ျားရင်တော့မှကျမမနေနိုင်ပါဘူးဟောမင်းကမလုပ်ပါနဲ့ကွာယောက်ျားတောင်းပါပါလေကွာယောက်ျားပြဆန်ကြီးပဲရှာပြီးတော့မင်းမကဂယူးမဆိုင်တယ်လို့ဖြစ်သွားယောက်ျားနူးညွန့်တောင်းပါပါလေကွာနော်ဒီနေ့ကစားမင်းမဖြစ်စင်းလို့နေပြရမယ်ကွာရှင်းလည်းပြောရလားပြေပြောတာကဲကြေးလည်းဘယ်မှသွားကြမလို့ဟုတ်ပြီလားပြရပါ